ဗီတိုပဲနိုကိုဘာကြောင့်ရေးချဲ့တင်တာလဲကနေဒါနိုင်ငံမှာပရိုတင်းတဲ့ကြိုးဝါဆုံးပဲကိုထုတ်လုပ်ထားတာကြောင့်တနိတာလိုအပ်တဲ့အာဟာရတွေကိုပြည့်ဝစေပါတယ်နေစဉ်ပောက်ပါအာဟာရပြည့်ဝမှာဗီတိုဒါမဲ့ရွေးကောက်ပွဲမှာကင်းပြည်နယ်အတွင်းအနိုင်ရရှိတဲ့ပအိုးတိုင်းသားဝန်ကြီးဟာပအိုးလူငယ်တွေနဲ့ထိတွေ့ဆက်ဆံမှုများတဲ့ဝန်ကြီးမျိုးဖြစ်စေချင်တယ်လို့ပအိုးလူငယ်တွေကတိုက်တွန်းလိုက်ပါတယ်ဇူလိုင်16ကကျင်းပတဲ့ကင်းပြည်နယ်လုံးဆိုင်ရာပအိုးလူငယ်ညီလာခံနှစ်ပတ်လည်ဆုံညင်အစည်းအဝေးမှာပြည်နယ်အတွင်းမှာရှိတဲ့ပအိုးလူငယ်တွေကတိုက်တွန်းလိုက်တာပါဒါမဲ့2020ရွေးကောက်ပွဲအတွက်ကင်းပြည်နယ်အတွင်းပအိုးတိုင်းသားရေးရဝန်ကြီးနဲ့ပတ်သက်ပြီးပြည်နယ်အတွင်းကပအိုးလူငယ်တွေရဲ့ဖြစ်စေချင်တဲ့ပုံစံသတ်မှတ်ချက်တွေကိုဆွေးနွေးတိုင်ပင်ခဲ့ကြတာပါရွေးကောက်ပွဲမှာအနိုင်ရရှိတဲ့ပအိုးတိုင်းသားရေးရဝန်ကြီးဟာတက်ကြွတဲ့လူဖြစ်စေခြင်းကြီးအထူးသဖြင့်ပအိုးလူငယ်တွေနဲ့မကြကနအထီးတွေ့ဆက်ဆံပေးနိုင်တဲ့ဝန်ကြီးမျိုးဖြစ်စေခြင်းလေလို့ကရင်ပြည်နယ်ပအိုးစာပေရင်ကျေးမှုအဖွဲ့အတွင်းမှတက်ခွန်ဝင်းအောင်ကပြောပါတယ်တက်ကြွတဲ့လူကိုဖြစ်စေခြင်းလေပြီးတော့အသက်ရွယ်ဟိုလူလက်ပိုင်းပေါ့လုံးကျမ်းမာရေးကောင်းလူလက်ပိုင်းတက်ကြွဖြစ်တဲ့လူကိုပို့တော့ရွေးချယ်ခြင်းနဲ့ဟိုဆန်ဟိုတွေ့တယ်ပအိုးတိုင်းသားရေးရဝန်ကြီးဖြစ်တဲ့ခါကျတော့ပိုးပါပါစကားကောင်းကောင်းမို့ဒေါက်တာဆူတက်ဖို့သူတို့ကလူလာတယ်ပြီးတော့မှပိုးတွေရဲ့လူငယ်ပိုးလူငယ်တွေနဲ့ခဏခဏထိတွေ့ဆက်ဆံတဲ့ထိတွေ့ဆက်ဆံနိုင်တဲ့ဝင်ကြီးမျိုးကိုသူကပိုးတော့လူလာတာပေါ့အဓိကတော့လူငယ်တွေနဲ့ခဏခဏထိတွေ့ဖို့လိုတယ်လူငယ်တွေရဲ့အတန်ကိုနားထောင်ဖို့လိုတယ်အလုပ်လုပ်တဲ့နေရာမှာလူငယ်တကယ်မြေပြင်မှာလူငယ်တွေပဲလောက်ရတာများတာအဲ့ဒါကြောင့်မို့လူငယ်တွေရဲ့အတန်ကိုနားထောင်ဖို့လိုတယ်လူငယ်နဲ့ခဏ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 ဟိုတွေ့ဆုံဆွေးနွေးဖို့လိုတယ်လူငယ်တွေနဲ့တွဲဆုံတဲ့ platform တစ်ခုကိုဖန်တီးပေးဖို့တော့လူလိမ့်မယ်လို့ထင်တယ်။အဲ့ဒါမှသူရဲ့ရေရှည်သွားတဲ့ဒီဂန်နီတာကာလာတပ်ပြည့်သူရဲ့မဟာပညာစီမံကိန်းတွေပုံတော့အောင်လို့လိမ့်မယ်လို့ကျွန်တော်တို့ထင်တယ်။လက်ရှိကင်းပြည်နယ်ပအိုးတိုင်းသားရေးရဝန်ကြီးဟာပြည်နယ်အတွင်းကပအိုးပြည်သူလူငယ်တွေနဲ့ထိတွေ့ဆက်ဆံတဲ့နေရာမှာအားနည်းနေတယ်လို့အဲ့ဒီဆွေးနွေးပွဲမှာပအိုးလူငယ်တွေကသုံးသပ်ပြောဆိုပါတယ်။ပိုးအမျိုးသားလူငယ်ညီလာခံစုပြတ်ချက်ပေါ်ဆောင်ရေးကော်မတီရဲ့ဥက္ကဋ္ဌဖြစ်တဲ့ခွန်ထွန်းထွန်းနိုင်ကတော့ကင်းပြည်နယ်အတွင်းကပိုးလူငယ်တွေအနေနဲ့အမျိုးသားရေးမှာပူးပေါင်းပါဝင်ပေးကြဖို့ကိုလည်းတိုက်တွန်းထားပါသေးတယ်။ဒီအခုလာမယ့်တက်တန်း2020တက်တန်းအသစ်မှာလူငယ်တွေနဲ့ချစ်တွေ့မှုအားကောင်းတဲ့တိုင်းသားရဝန်ကြီးတစ်ပါးဖြစ်စေချင်တယ်ပေါ့နော်။ကင်းပြည်နယ်မှာရှိတဲ့ပိုးလူငယ်တွေအားလုံးပေါ့နော်။အမျိုးသားရေးမှာတက်တက်ကြွကြွနဲ့ပါဝင်လှုပ်ဆောင်တော့ပူးပေါင်းပါဝင်လှုပ်ဆောင်ပြေးကြပါအားလုံးပူညီပြေးကြပါဘောနော်အခုလည်းကျွန်တော်တို့အခက်အခဲတစ်ခုအနေနဲ့အတူတူရင်ဆိုင်ကြတာဘောနော်အခုလာမယ့်ဟိုရွေးကောက်ပွဲကိုလည်းကျွန်တော်ရွေးချယ်မှုမမှန်အကန်နဲ့ဝင်ကြီးလောင်းတော့ပါကျွန်တော်တို့အမျိုးသားရေးအတွက်ကျွန်တော်ကိုယ်အမျိုးသားရေးအတွက်စွမ်းဆောင်နိုင်မယ့်အလုပ်ဆောင်ပေးနိုင်မယ့်ခေါင်းဆောင်ကောင်းတူအမြင်ဖြစ်ရအောင်အားလုံးဝိုင်းဝန်းပူညီပြေးကြပါလို့ပြောချင်ပါတယ်ခင်ဗျာကင်းပြည်နယ်အတွင်းကပအိုးလူငယ်တရာကျော်တက်ရောက်ခဲ့တဲ့ပြည်နယ်လုံးဆိုင်ရာပအိုးလူငယ်နှစ်ပတ်လည်ဆုံညင်အစည်းအဝေးတစ်ခုကိုဇူလိုင်16ရက်နေ့ကဖအံမြို့ချက်ကလတ်ဖိုးကြီးကျောင်းထဲမှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာပအိုးအမျိုးသားလူငယ်ညီလာခံစုပြတ်ချက်ပေါ်ဆောင်ရေးကော်မတီရဲ့တနင်္လာကာလအတွင်းလှုပ်ဆောင်ခဲ့တဲ့လုပ်ငန်းတွေကိုပြန်လည်သုံးသပ်တာစစ်လုပ်ငန်းစဉ်တွေကိုဆွေးနွေးတာနဲ့ဒါမှမဟုတ်ရွေးကောက်ပွဲပအိုးဝန်ကြီးနေရာအတွက်ဆွေးနွေးခဲ့ကြတာလို့သိရပါတယ်။